ကျွန်တော်အခုဟိုပန်ကြားကျင်တာကကျွန်တော်အထုမိတ်ဆက်စရာမလိုပါဘူးသူ့ကိုပြည်သူလူထုသိပါတယ်သူဟာတိုင်းရင်းသားတော်လှန်ရေးအဖွဲ့တစ်ခုရဲ့ခေါင်းဆောင်လည်းဖြစ်သလိုသူတို့မှာကိုပိုင်အတွေးခေါ်နဲ့ကိုပိုင်အဘိဓမ္မာနဲ့တိုက်ပွဲဝင်နေတဲ့အောင်ပွဲများစွာနဲ့ယူခဲ့တဲ့ပြည်သူအများရဲ့မြေတားကိုရကြတဲ့တိုင်းသားခေါင်းဆောင်တွေများစွာရှိတဲ့အထက်မှာအခုကျွန်တော်တယောက်ကိုပန်ကြားကျင်ပါတယ်သူ့နာမည်ကိုကျွန်တော်ကမေးပါတယ်တိတိကျကျမေးပါတယ်နော်ကျွန်တော်ယာဒူးနဲ့ပြည်ပြီးခေါ်ရမလားဆိုတော့မလုံးနဲ့အကိုတဲ့မလိုပါဘူးတဲ့ကျွန်တော်နာမည်အတိုင်းသာခေါ်သားမှာကဲခမားစန္ဒတိုင်ကျွန်တော်ခေါ်ပါယူပြပြည်သူတွေကိုလည်းခမားအောင်စကားတွေပေးမယ်ဆိုတော့သိပါတယ်ကိုမာဝီရေခမားရင်ဆိုင်နေရတဲ့အတွေ့အကြုံတွေခမားမြေပြင်ကတကယ်ဖြစ်ရတည်နေနော်ဘာပြည်သူတွေခုခဲ့လို့အားလုံးညီခဲ့လို့ဘလောက်အောင်နေတယ်ဆိုတာပြီးတော့ဆက်ပြီးတော့ဘာတွေတောင်းဝမ်းယူရမှာဆိုတာကိုကပြောပြပါဗျာကဲကျေးဇူးပါအာဟုတ်ကဲ့ပါခင်ဗျကျွန်တော်တို့ဒီမှာရှိနေတဲ့တမနာကြီးကျွန်တော်တို့ဝန်ကြီးချုပ်ကျွန်တော်တို့သက်ဆိုင်ရာဝန်ကြီးဌာနတည်တည်မှာရှိတဲ့ကျွန်တော်တို့ရဲ့နိုင်ခေါင်းဆောင်အားလုံးဟိုလေးပြေပါတယ်အာကျွန်တော်ကတော့ဒီနေ့အတွက်ကတော့ဟိုလူထုကိုပေးရမယ့်အောင်စကားဆိုတော့ကျွန်တော်အများကြီးရှိတာပေါ့လေနော်ဒီတဲ့ကနေတော့ကျွန်တော်၃ခုလောက်ကိုအတွေ့အကြုံတွေကျွန်တော်တို့ဒီမှာကြုံတွေ့နေရတဲ့မြေပြင်ခြေနေတွေနဲ့ကျွန်တော်တို့ပြောပြချင်ပါတယ်နံပါတ်၁ကတော့ပြည်သူလူထုကိုတိပေးလို့ရဲကျွန်တော်တို့အောင်မြင်နေပြီဆိုတော့တက်တည်ခုပါလဲဆိုတော့အချမ်းဖက်စစ်ကောင်စီကသူ့ရဲ့ moral အရန်ကြနေပြီဆိုတာကိုကျွန်တော်တို့တွေ့ရတယ်ဒီစိတ်သက်ပိုင်းဆိုင်ရာဒီစိတ်အခြေခံတဲ့အရာတွေအားလုံးပေါ့လေနော်စိတ်ကိုမူတည်ပြီးတော့မှကြင့်ကြံရတဲ့ဟာတွေအားလုံးကကြတယ်တဲ့တော့ဒီလက်ယုံရည်မှလည်းကြတယ်သူတို့ဒီနှလုံးရည်မှလည်းကြတယ်စစ်သားတယောက်ဟာစစ်သားတယောက်လိုမျိုးမပြုတ်ကျင့်နိုင်တော့ဘူးတော့သူတို့တက်တည်တယ်သူတို့ရဲ့ကျွန်တော်တွေးခေါ်နိုင်စွမ်းနေဒါတွေအားလုံးကဂျန်ဖက်ကောင်စီမှာဘာမှမကြတော့ဘူးမှတ်ရတော့သူတို့လုံနေတဲ့လောက်ရက်တွေသူတို့ကျူးလွနေတဲ့ပြောနေတဲ့ဟာတွေအားလုံးဒီတကယ်ကိုဟိုဒီတက်မတော်ဆိုတော့ဂုံပုတ်ကြီးတစ်ခုရဲ့အောက်ကနေပြီးတော့မှအန်ဝင်ခွင်ကြွပြောနေလုံနေတဲ့ဟာမျိုးကိုမဟုတ်တော့ဘူးဆိုတဲ့ဟာကြီးကဒါကျွန်တော်တို့လက်တွေ့မြေပြင်မှာအာဖြစ်တည်နေတာတွေရှိနေတာကိုကျွန်တော်တို့တွေ့ရတယ်။အဲ့တော့စစ်တိုက်ချင်လားလို့တို့ရဲဘော်တွေတို့ရဲ့စစ်သားတွေကိုမေးကြည့်လို့ရှိရင်လည်းမတိုက်ချင်ဘူးအတင်းစွတ်တင်းတက်ခိုင်းလို့မတက်မနေရအလောက်ခိုင်းလို့အနောက်ကနေဇွတ်တင်းမလုံမနေရမလို့ဒါလည်းလုံနေရတယ်ဆိုတဲ့ဟာတွေကိုလည်းကျွန်တော်တို့အများကြီးတွေ့ရတယ်။အဲ့လိုပဲရှေ့တန်းမှာကျွန်တော်တို့တိုက်တဲ့ချိန်ကြလို့ရှိရင်လဲတနတ်မိုးပေါ်ထောင်ပြီးတော့မှပြစ်နေတဲ့ဟာတွေကပို့ပြီးတော့များနေတယ်ဆိုတဲ့ဟာကိုလည်းကျွန်တော်တို့တွေ့ရတယ်။တခါတလေကျွန်တော်တို့ရဲဘော်ကကျွန်တော်တို့တွေကသူတို့ရဲ့စစ်သားတွေအချမ်းဖက်စစ်ကောင်စီရဲ့ဘက်တော်သားတွေရဲ့ပြစ်နေတဲ့နေရာနားကိုတနတ်နဲ့ဝင်ထောက်ပြီးတဲ့အထိသူဒီရန်သူကဘယ်မှာရောက်နေပြီလဲဆိုတာတော့မသိဘဲနဲ့ခေါင်းအောက်ဆိုက်ပြီးတော့မှတနက်မိုးပေါ်ထောင်ပြစ်နေတဲ့အခြေအနေတွေရှိနေတဲ့ဟာကိုလည်းကျွန်တော်တို့တွေ့ရတယ်အဲ့လိုပဲကျွန်တော်တို့အဲ့ဒီအခြေအနေမှာအရှင်ဖန်းစီရမိတဲ့အခြေအနေတွေလည်းကျွန်တော်တို့ဟိုလောက်ခဲ့တာတွေရှိတယ်ဆိုတော့ဒီလိုအခြေအနေမျိုးမှာစိတ်တက်ပိုင်းဆိုင်ရာရကြနေတဲ့စစ်ကောင်စီတီရှုံးနေတယ်ဆိုတဲ့ဟာကြီးကိုကျွန်တော်တို့တွေ့ရတယ်အဲ့လိုပဲကျွန်တော်တို့ဒီစစ်တိုက်တဲ့ချိန်မှာကျွန်တော်တို့နားလေတလောက်ကျွန်တော်တို့ရဲ့စီနီယာလေးတွေကျွန်တော်တို့တင်ပြထားတာလျောက်ဆိုစစ်ကကျွန်တော်ကစိတ်နဲ့တိုက်တယ်လို့ကျွန်တော်တို့ကယုံကြည်တယ်ကျွန်တော်ပစ္စည်းနဲ့မတိုက်ဘူးကျွန်တော်တို့ကစိတ်နဲ့တိုက်တာကျွန်တော်တို့စိတ်ခိုင်မာမှုတန်မာမှုဘလောက်ရှိတယ်စစ်ကောင်စီဘက်ကစိတ်ခိုင်မာမှုတန်မာမှုဘလောက်ရှိတယ်ဆိုတာပြန်ကြားရတဲ့ပြိုင်ပွဲဖြစ်တယ်လို့ကျွန်တော်တို့ကယုံကြည်ပစ္စည်းနဲ့တက်ကြေးဆိုလို့ရှိရင်တော့သူတို့ကများတော့ဗောကျွန်တော်တို့မှာဘာမှမရှိဘူးဒါပေမဲ့ကျွန်တော်တို့နိုင်အောင်တိုက်တယ်ကျွန်တော်တို့စိတ်ဓာတ်ကိုအမြင့်အမားဆုံးထားပြီးတော့မှကျွန်တော်တို့တိုက်တယ်ဒီစကဝိုင်းလေးမှာဆက်ဆချင်းမှာဦးလေးပေါ်ပြောခဲ့တဲ့ဟာရှိတယ်အောင်စိတ်နဲ့တိုက်တယ်ကျွန်တော်တို့ကတိုက်ပွဲတစ်ခုမှာကျွန်တော်တို့ရဲဘော်တွေကိုကျွန်တော်တို့တနက်ချီစံပေးနိုင်တာတယောက်ကို150အထက်မပိုးဒါပေမဲ့စခန်းကြီးတွေတက်ရင်စခန်းကြီးတွေမှာသူရဲ့ချီစံတဲ့နဲ့တန်းနဲ့ချီရှိတဲ့နေရာကြီးတွေကိုကျွန်တော်တို့ဝင်တိုက်တဲ့ချိန်မှာကျွန်တော်တို့နိုင်တာပဲကျွန်တော်တို့အောင်တာပဲအဲ့ဒါတွေအားလုံးဒီကျွန်တော်တို့ရဲ့ moral ကိုကျွန်တော်တို့အမြင့်ဆုံးမှာထားထားတယ်အဲ့တော့စစ်ကောင်စီရဲ့ moral ဒီအနှိမ့်ဆုံးမှာရောက်နေပြီ moral နဲ့ပတ်သက်ပြီးတော့ဆက်ဆက်တဲ့ကျွန်တော်တို့ဒီလောက်ကန်ပြောဆိုဆောင်ရွက်တဲ့ဟာတွေအားလုံးဒီလဲကျွန်တော်တို့ကြည့်မယ်ဆိုရင်စစ်တပ်ဖက်နဲ့စစ်တပ်ရဲ့အပေါင်းပါအားလုံးရဲ့ပြောဆိုဆောင်ရွက်မှုတွေဒီအဆင့်တန်းအနှိမ့်ဆုံးမှာရှိနေတယ်ဆိုတဲ့ဟာကြီးကိုကျွန်တော်တို့တွေ့ရပါတယ်ဒါနံပါတ်1
နံပါတ်2ကတော့နောက်စကလုံးတစ်ခုကျွန်တော်အမက်ဆေ့ပေးချင်အခုလက်ရှိချိန်နေမှာကြီးလန်းစွာစားနေရတာဘယ်ကောင်းနေလဲဆိုတာကျွန်တော်ကအဲ့ဒါကိုမြင်အောင်ကြည့်ခိုင်းစေချင်ကျွန်တော်တို့မဟုတ်တော့ကြီးလန်းစွာစားနေရတာကျွန်တော်တို့ကဆက်ဆက်ချင်းလမ်းပေါ်ထွက်ဆန္ဒပြတဲ့အချိန်မှာတော့ကျွန်တော်တို့အမဖမ်းပါနဲ့ကျွန်တော်တို့ကဒါကအမှန်တရားတွေ့ပါကျွန်တော်တို့အားလုံးရဲ့တဘောတောင်းတောင်းပန်ပန်နဲ့ဒီလုံချုံရေးတပ်ဖွဲ့လို့ပြောတဲ့ဟာတွေကိုကျွန်တော်တို့ကလောက်ရတာကျွန်တော်တို့မဖမ်းပါနဲ့ဒီကလေးလေးကိုမဖမ်းပါနဲ့ဗျာမပြစ်ပါနဲ့ဗျာတောင်းပန်ခဲ့ရတာအဲ့ဒီချိန်မှာဘာမှလက်ထဲမှာမရှိဘူးဒါပေမဲ့ဘာမှလက်ထဲမှာမရှိတော့တရေတဲ့ကောင်ထွက်ခဲ့ဆိုပြီးတော့မှဘူဝီချိတ်စိန်ခေါ်သေးတယ်ဒါအားလုံးတနိုင်ငံလုံးတိအခုကျွန်တော်တို့တရေတဲ့ထွက်လာပြီတိုက်ရဲတယ်အခုတရေတဲ့ကောင်ထွက်ခဲ့ကျွန်တော်ကတော့မင်းတို့တည်ရဲကောင်ထွက်ခဲ့မင်းတို့ဖက်ကနေပြီးတော့တည်စီရမယ်နော်ထွက်ခဲ့လို့ပဲပြောတာမဟုတ်ဘူးနော်တည်လဲတည်စီရမယ်အဲ့တော့နောက်ခုမြေပြင်မှာတနိုင်ငံလုံးမှာကျွန်တော်တို့ကိုစစ်ကောင်စီကလာတိုက်နေတာမဟုတ်တော့ဘူးကျွန်တော်တို့ကသူတို့ကိုတွားပြီးတိုက်နေတာဖြစ်တယ်သူတို့ရဲ့တပ်ရင်းစခန်းတွေကိုကျွန်တော်တို့ကတိုက်နေတာဖြစ်တယ်သူတို့ရှိတဲ့နေရာကိုစစ်ကြောင်းထိုးဝင်ပြီးတော့ကျွန်တော်တို့ကပြစ်ခတ်တိုက်ခိုက်နေတာတွေဖြစ်တယ်အရင်တော့လို့ကျွန်တော်တို့တွေဟိုနားသွားဒီနားသွားစစ်ကောင်စီတဲဟိုဂိတ်နဲ့တွေ့မလားနော်ဟိုဘာကောင်မှမသိဘာယာဒူးမှမသိတဲ့ကောင်ဆရာဆရာခေါ်ရတာမျိုးနော်နော်ဆရာမလို့ပါနဲ့ကျွန်တော်တို့ကဒီနားလေးသွားချင်းလို့ပါဈေးလေးဝယ်ချင်းလို့ဆရာမျိုးတွေနဲ့စိုးရင်ကြောင်းချမှုကပြည်သူလူထုကခံရတာအခုကအဲ့ဒီကောင်တွေခံရမှာခံနေရတာကဒီတန်ဖက်စစ်ကောင်စီတပ်ဖွဲ့တွေကခံနေရသူနဲ့ပတ်သက်တဲ့မိသားစုဝင်တွေသူနဲ့ပတ်သက်တဲ့ဂျိုးစီပွားတွေလုပ်နေတဲ့သူတွေအားလုံးကကြီးလန်းစာစားစားကြီးလန်းစာစားနေရတာကသူတို့ဖြစ်သွားတယ်ဒီဟာဒီကျွန်တော်ရဲ့အောင်ပွဲဖြစ်တယ်ကျွန်တော်ရဲ့စူးစမ်းအထောက်အမှုတွေထဲကနေပြီးတော့မှဖြစ်ပေါ်လာတဲ့အတီးပွင့်ပဲဖြစ်တယ်ဒါနံပါတ်1တည်င်းစကားဖြစ်ပါတယ်နံပါတ်3တည်င်းစကားတော့ပါလဲဆိုတော့ကျွန်တော်ကအင်္ဂလိပ်စကားလုံးတစ်ခုကျွန်တော်သုံးချင် Nemesis ကျွန်တော်သုံးချင် Champions Cup ကျူးလွန်ခဲ့တဲ့ဟာတွေပြုတ်ချင်းခဲ့တဲ့ဒီပတ်ရဲ့အားလုံးကအခုမှသူမလွတ်မြောက်နိုင်တော့သူရှောင်လွဲလို့ရတဲ့အကူတွေကိုခံစားနေရပြီသူရဲ့မိသားစုဝင်တွေစိုးရင်ဒေါခတွေရောက်နေရပြီအပြစ်မထွက်ရတော့ဈေးထွက်မဝယ်ရဘူးငါတို့တော်လိုင်းတက်ဖွဲ့တွေနဲ့ငါတို့လမ်းမှာများတွေ့မလားငါတို့ဖမ်းဆီးမလားဆိုတဲ့ဟာတွေဒါပေမဲ့စိတ်မပူပါနဲ့လို့ကျွန်တော်ကတခါတည်းကျွန်တော်တို့ကခမားတို့လို့လည်းမဟုတ်ဘူးလို့ကျွန်တော်တင်းစကားကျွန်တော်တို့ကစစ်တပ်လို့မဟုတ်ခမားတို့ဖမ်းဆီးခဲ့ရင်တော့ခမားတို့လောက်ခဲ့တယ်လို့မျိုးလေးအေးဟိုယူနီဖောင်းတပ်ပုံလေးတပုံတွေ့တာနဲ့တခါတည်းမိသားစုတပွားလုံးပြက်သွားအောင်လောက်မဲ့လူတွေထဲမှာကျွန်တော်တို့မပါဘူးကျွန်တော်တို့တရားချကျွန်တော်တို့တရားနီလန်းချလောက်တဲ့သူတွေဖြစ်ကျွန်တော်တို့ကနိုင်ငံကိုအုပ်ချုပ်ချင်တဲ့သူတွေဖြစ်တယ်ကျွန်တော်တို့ကနိုင်ငံကိုအကြမ်းဖက်ချင်တဲ့လူတွေမဟုတ်ဘူးအဲ့ဒါကြောင့်မလို့စစ်တပ်ရဲ့မိသားစုဝင်တွေစစ်တပ်နဲ့ပူးပေါင်းပါဝင်ဆောင်ရွက်နေတဲ့လူတွေကိုလည်းတင်းစကားပါချင်တယ်မကြောက်ပါနဲ့ကျွန်တော်တို့ခင်ဗျားတို့လောက်ခဲ့တယ်လို့ကျွန်တော်တို့မလောက်ပါဘူးအဲ့ဒီပြေးမလွတ်တဲ့အကုသိုလ်ကြီးကိုကျွန်တော်တို့တွေဘယ်တော့မှကျွန်တော်တို့ဘဝမှာမတည်ဆောင်ဘူးဆိုတော့ဟာကိုပြောချင်တယ်အဲ့တော့ဒီ၃ချက် moral စစ်တပ်က moral အရန်ကျနေပြီစစ်တိုက်တဲ့နေရာမှာလူထုပေါ်မှာဆက်ဆံတဲ့နေရာမှာလုံးဝကျွန်တော်တို့အောက်ဆုံးဆင့်မှာရောက်နေတယ်ကြီးလန့်စာစားနေရတာကကျွန်တော်တို့တိုင်းတာအုပ်စုတွေမဟုတ်တော့ဘူးဒီတော်လိုင်းရေးအုပ်စုတွေမဟုတ်တော့ဘူးအကျံဖက်စစ်တပ်ဖြစ်တယ်။ကျံဖက်စစ်တပ်နဲ့ဦးတွဲလှုပ်ဆောင်နေတဲ့အကျိုးမြတ်တွေရယူနေတဲ့သူတွေဖြစ်တယ်။နံပါတ်3ကတော့အဲ့ဒီလှုပ်ရက်တွေအားလုံးကြောင့်တူတော့အကျိုးအခုချိန်မှာကျံဖက်စစ်ကောင်စီကခံစားနေရတယ်။ဒီတိုင်းပြည်မှာပြည်သူစန့်ကျင်ရေးလူထုစန့်ကျင်ရေးကိုလှုပ်ခဲတဲ့စစ်တပ်တွေဘယ်တော့မှအောင်ပွဲမရစေရဘူးဆိုတာကိုကျွန်တော်တို့ဒီကနေပြီးတော့မှလူထုကိုတည်င်းစကားပြောကြားလို့ရတယ်။ကျွန်တော်တို့သူတို့ကိုဖြိုချတာထက်သူတို့ရသူသူတို့လူထုစန့်ကျင်ရေးလုပ်ပြီးတော့မှပြိုချပျက်စီးသွားတဲ့အခြေအနေကိုရောက်နေတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဘက်ကဒီဆိုနာဥပ္ပောတို့ပြောတဲ့စစ်မျက်နှာတွေပေါ့လေနော်စစ်မျက်နှာတွေဖွင့်ထားတဲ့ကံတော့အတီးတီးမှရှဲလူတွေအားလုံးမြန်မာပြည်တပြည်လုံးမှာရှိတဲ့သူတွေအားလုံးကညင်ညင်ညွတ်ညွတ်နဲ့စီစီလုံးလုံးနဲ့ကျွန်တော်တို့အောင်ပွဲကိုခံနိုင်ရဖို့ဖြစ်ပါကျွန်တော်တို့မစည်းလုံးမညင်ညွတ်ဘူးဆိုရင်တော့အောင်ပွဲခံရဖို့ကတော့ဘယ်ဖျားပွင့်ပွင့်မရဘူးဘယ်တမရတက်လာတက်လာလည်းမရဘူးဘယ်နိုင်ငံရေးဟိုပလက်ဖောင်ကြီးဘလောက်ကောင်းတဲ့ခါပဲတည်တည်မရဘူးလို့ကျွန်တော်မြင်ကျွန်တော်တို့အားလုံးစည်းလုံးညင်ညွတ်ရင်တော့ကျွန်တော်တို့က
ဒီနေ့လည်းကျွန်တော်တို့အောင်ပွဲပဲမနေ့ပြန်လည်းကျွန်တော်တို့အောင်ပွဲဖြစ်ကျွန်တော်တို့ Greeny ပြည်နယ်နဲ့ကျွန်တော်တို့ပြန်ရှင်ပြောကြေးဆိုလို့ရှိရင်လည်းကျွန်တော်တို့ပြည်နယ်မှာလည်းစုဖွဲ့တွေအများကြီးကွဲနေတဲ့ဟာတွေရှိတယ်ဒါတွေကိုကျွန်တော်တို့တွေစုဖွဲ့ပြီးတော့မှစီစီလုံးလုံးဖြစ်အောင်ကျွန်တော်တို့လုပ်နေတယ်ဒါဟာတွေကလည်းလူထုရဲ့အောင်ပွဲတစ်ခုပဲဖြစ်တယ်ကျွန်တော်တို့မကြာခင်မှာကျွန်တော်တို့ရဲ့ပြည်နယ်ကနေစပြီးတော့ပေါ့နော်တိုင်းပြည်လုံးစစ်ကောင်စီတွေတံဖက်စစ်တပ်တွေကင်းစင်သွားအောင်လူထုအာဏာဟာလူထုရှိမှပြန်ရောက်လာအောင်ကျွန်တော်တို့တွေစူးစမ်းကြမယ်ကျိုးလဲကျိုးစားနေတယ်အောင်လဲအောင်မြင်နေတယ်ဆိုတဲ့ဟာကိုလူထုကိုဒီကနေပြီးတော့အတိလင်းကျွန်တော်တို့တင်စကားပေးချလို့ပါကျေးဇူးတင်ပါတယ်ဗျကျေးဇူးအများကြီးပါကုမာဘူးရဲ့ကျွန်တော်တို့လည်းညလုံးထဲမှာလုံးဝမြင်ရောက်ပါတယ်เนาะခုနကပြောပြခဲ့တာဟိုရေစီးတစ်ခါရေသားတစ်လှည့်မှာတော့သူများလို့တို့မရိုင်းနဲ့တိုင်းသိပါရဲ့ဆိုတော့ရှေးကပြရဲ့နောက်ဆုံးအပိုက်လို့ပေါ့ဒါကိုလည်းကျွန်တော်သတိရပါတယ်ဟိုအခုကြည့်လိုက်ဗျာဘာလဲဆိုတော့လေတစ်ချိန်လုံးကလက်နဲ့မကင်မဲနဲ့လမ်းပေါ်မှာเนาะဒူးတုတ်ပြီးတော့တောင်းပန်ခဲ့တဲ့လူငယ်တွေပါဗျာเนาะဒီစစ်ဖက်စစ်တွေကိုအုတ်ချုပ်မခံနဲ့အဲ့ဖက်စစ်တွေကိုအစိုးရမဖြစ်စေနဲ့ရုံးမတက်နဲ့ရုံးထွက်ပါလို့ဒူးတုတ်လက်အုပ်ကြီးတောင်းပန်ခဲ့တဲ့မျိုးဆက်တွေဟာเนาะအခုဌာနဆိုင်ရာတွေရုံးတွေကိုပြန်ပြီးတော့သိမ်းနိုင်ပြီအဲ့ဒီနန်းစီတွေကနေအခုပမာလေထွက်မပြေးခင်မှာအဲ့ဒီမျက်နှာတွေကိုလူငယ်တွေရဲ့မျက်နှာကိုမှတ်မိအောင်ကြည့်စမ်းပါခင်ဗျားတို့ကိုဒီစိန်တို့ကဒူးတုတ်တောင်းပန်ခဲ့တဲ့လူငယ်တွေပါအဲ့ဒီမျိုးဆက်တွေပါဒီလိုတွေ့ပါတယ်ဗျအခုကျွန်တော်တို့ဟိုတရဆိုလို့ရှိရင်ဒါဘုကမာဝီတို့ရေးခဲ့တဲ့ဟိုအစိတ်မြစ်ကိုတက်ကူးခြင်းဆိုတာဟာတကယ်လူငယ်လူတဲကိုရောက်ခဲ့ပါတယ်ဗျနော်ကိုပိုင်တွေးခေါ်ယူဆနဲ့ယုံကြည်ချက်နဲ့အဲ့လိုအပြီးဒီမှာခိုင်ခိုင်နဲ့သွားနေကြတဲ့မျိုးဆက်တွေတွေ့ရလို့လဲအင်မတန်ဝမ်းသာတယ်ဆိုတာပြောပြသည်